အခုဗီဒီယိုလေးကတော့ဝေးချတဲ့မနက်စာလေးပေါ့နော်ဘယ်လိုစားလဲဆိုတာကိုပြောပြမှာပါဒါကတော့အုံမီပေါ့နော်ဒီအုံမီကကယ်လိုရီလေးနည်းနည်းပါရဲ့ဒါကနွားနို့ပေါ့နော်ဒီကယ်လိုရီနည်းနည်းပါတာလေးကပို့ပြီးတော့စားလို့ကောင်းပါရဲ့ပထမဆုံးအချိန်အုံမီကိုစစားမယ်ဆိုရင်ပြထားတဲ့တစ်စိမ့်လေးအတိုင်းဝယ်စားကြည့်ဖို့ recommend ပေးပါရဲ့ဒါကတော့ City Mart မှာဝယ်လို့ရပါရဲ့နွားနို့နဲ့ရောစားလိုက်ရပါရဲ့ဒါကတော့ဒုတိယလက်ချိန်စားတဲ့အုံမီပေါ့နော်ဒီအုံမီကကယ်လိုရီလုံးဝမပါပါဘူးသူကအထုံးနဲ့လဲဝယ်လို့ရတယ်လို့ဘူးသေးလေးဝယ်လို့ရရဲ့ဘူးကြီးလေးလဲဝယ်လို့ရပါရဲ့ဒီအုံမီကစားရတာအရသာလုံးဝမရှိပါဘူးသူကိုအတီးနှံလေးနဲ့လဲထည့်စားလို့ရတယ်လို့နွားနိုးနဲ့ပဲဒီတိုင်းရောပြီးစားလို့ရပါရဲ့သူက2မျိုးလာရပေါ့နော်ဒီအညီရောင်လေးကကြတော့သူကကြိုချက်စရာမလိုဘူးဒီတိုင်းပဲမိုးလင်းတာနဲ့နွားနို့လေးနဲ့တခါတည်းရောပြီးတော့စားလို့ရပါရဲ့ဒါကအထုပ်ကလေးနဲ့ဘူးလေးနဲ့ပါဝင်တဲ့ပမာဏကိုပြပေးထားတာပါအထုပ်ကနည်းနည်းလေးပိုများရပေါ့နော်ပြီးရင်တော့နွားနို့လေးနဲ့တခါလဲရောပြီးတော့စားပါမယ်နွားနို့အရင်ထည့်မယ်ပြီးရင်တော့ခုနအထုပ်လေးထဲမှာကြံနေရဲ့အုံမီလေးတွေကိုတခါလဲရောထည့်ပြီးတော့စားပါမယ်ဒီအုံမီတွေစားရင်မနက်စာကပို့ပြီးတော့အစာလဲခံနေပေါ့နော်ပြီးတော့ weight လဲကျပါရဲ့အဲ့လိုပဲ weight ချခဲ့တာပါလိုက်တော့စားကြည့်ပါအောင်နော်